မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပေတာညချမ်းမအူစီဌာနမှာ2029ခုနှစ်ဒီဇင်ဘာလ23ရက်နေ့မနက်9:00အချိန်ထုတ်ပြန်တဲ့မိုးလေဝသတရေများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00ခွဲအချိန်တိုင်းထွန်ရရှိခဲ့တဲ့အနေအဆုံးဘူးချိန်များကတော့နေပြည်တော်မှာ16ဒီဂရီဆယ်စီယပ်62ဒီဂရီဖာရန်ဟိုက်ရှန်ကုန်မြို့မှာ17ဒီဂရီဆယ်စီယပ်62ဒီဂရီဖာရန်ဟိုက်နဲ့ မန္တလေးမြို့မှာ16ဒီဂရီဆယ်စီယပ်62ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6:00ခွဲအချိန်မိုးလေဝသကြိုးတွေမှာဖမ်းယူရရှိတဲ့ပုံရံကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်နေပြီ။ကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်ော်တို့မှာတိမ်နှဲငယ်ဖြစ်ထွန်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်
ဝင်းလာပင်လယ်တောင်ပိုင်းတို့မှာတိမ်တင်းတင်းဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်တင်းငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလိုင်းတင်းငယ်မှာတင်းတင်းရှိပါမယ်လိုင်းမြင်းမှာမြမကဲဦးရန်တရှောင်းနဲ့ကံလုံးပင်လယ်ပြင်တို့မှာ၄ပေမှာ၆ပေခန့်ရှိနိုင်ပါတယ်ဒီကနေ့ညနေထီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မွန်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပြီးမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယံပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်းတင်းဖြစ်ထွန်းပါမယ်နေပြည်တော်နဲ့ညီတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်တင်းတင်းဖြစ်ထွန်းပါမယ်အမြင့်ဆုံးမူချိန်မှာ30ဒီဂရီဆယ်စီယံ86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်။ရန်ကုန်မြို့နယ်ဒီတဝိုက်တွင်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်းတင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ32ဒီဂရီဆယ်စီယံ90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်။မန္တလေးမြို့နယ်ဒီတဝိုက်တွင်ဒီကနေ့ညနေတီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်းတင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ29ဒီဂရီဆယ်စီယံ84ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်။နောက်နေ့အတွက်ခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ရေပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါသည်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00ခန်းထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်